ပင်လယ်ရေကြောင်းကတဆင့်လစဉ်စံတန်းချိန်တသိန်းလောက်ကိုနိုဝင်ဘာဒီဇင်ဘာနဲ့ဇန်နဝါရီလတွေမှာပုံမှန်တင်ပို့သွားဖို့ရှိတဲ့အကြောင်းမြန်မာနိုင်ငံစံစဘာအသင်းချုပ်ကပြောဆိုလိုက်ပါတယ်။ဥတိုက်စင်သတင်းပေးပို့ထားပါတယ်ရှင်။ပြပစံတင်ပို့မှုကမူဆက်နဲ့ဆက်ကတဆင့်တရုတ်ယူနန်စစ်ကွက်ကိုတင်ပို့တဲ့နေရာမှာဖန်စီတွေရှိနေလို့နေဆက်တင်ပို့မှုကကျဆင်းမှုရှိနေပါတယ်။ဒီရက်ပုံမှန်စစ်ကွက်ဖြစ်တဲ့အာဖရိကစစ်ကွက်ပါဝင်ဘင်္ဂလားဒေ့ရုတ်နဲ့ဥရောပစစ်ကွက်တွေကိုပင်လယ်ရေကြောင်းကတဆင့်လာစဉ်စံတန်ချိန်သိန်းခန့်ကိုနိုဝင်ဘာဒီဇင်ဘာနဲ့ဇန်နဝါရီလတွေမှာတင်ပို့နိုင်ဖို့စီစဉ်ထားရှိတဲ့အကြောင်းမြန်မာနိုင်ငံစံတပါအသင်းချုပ်ကပြောပါတယ်။အာဖရိကရှိမယ်။နောက်တစ်ခါကျွန်တော်တို့ဒီဘင်္ဂလားဒေ့ရှ်အခုနည်းနည်းလေးပြန်ပြီးတော့လှုပ်ရှားလာတာပေါ့နော်။နောက်ကျန်တာတော့ကျွန်တော်တို့ဒီ regional market တွေရှိတယ်။ Europe market တွေရှိတယ်။ဆိုတော့ဟိုကျွန်တော်တို့အနေနဲ့ပြောမယ်ဆိုရင်တော့ထိုင်းထက်ကျွန်တော်တို့ကတချို့နေရာမှာအားသာချက်ရှိတယ်။ Europe တို့ကတော့ဆိုရင်ကျွန်တော် GSP ရတယ်။အားကြောင့်ကျွန်တော်တို့ကဒီဘက်ကိုလည်းတိုးပြီးတော့marketing သွားလို့ရတာပေါ့နော်အဲ့တော့ဟိုတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဟိုနိုင်ငံတကာဈေးကွက်ကအနေထားကတော့ဟိုခုနပြောသလိုအခက်ခဲရှိတာမှန်တယ်ဒါပေမဲ့တစ်ဖက်မှာကျွန်တော်တို့ကြက်ငွေရလဲခုနပြောသလိုဒေါ်လာနဲ့ exchange rate မှာကျွန်တော်တို့ကဟို1300လောက်ဖြစ်နေတဲ့ခါမှာ exporter တွေကိုက်နေ exporter တွေကိုက်နေ export ကိုကျွန်တော်တို့ကတွန်းလုံးမဲ့အနေထားရှိတယ်လက်ရှိမှာဆိုရင်လည်းနိုင်ငံတကာဈေးကွက်မှာကမ္ဘာစံစင်းနှုန်းတွေကကျဆင်းမှုရှိနေတာပါ။ဒါကြောင့်ကမ္ဘာစံတင်ပို့မှုထိတဲ့နိုင်ငံတွေဖြစ်တဲ့ထိုင်းနဲ့ဗီယက်နမ်နိုင်ငံတွေကစံစင်းနှုန်းကိုဈေးချပြီးရောင်းချမှုတွေရှိနေလို့မြန်မာကလည်းဈေးနှုန်းရှင်ပြန်ရောင်းချရဖို့ရှိပါတယ်။ကျို25မဲ့ဆိုရင်သူတို့တော့အစိမ့်လောက်ဘောနော်တော့ချိုးလဲ35ချက်လောက်ထိရောင်းကြပါတယ်။အဲ့တော့ကျွန်တော်တို့ရခိုင်စံစင်းနေရှင်ကျွန်တော် 20% 30% လောက်ထိတော့ကျသွားတဲ့အနေအထားမှာရှိပါတယ်။အာကျွန်တော်တို့စီမှာလည်းအရင်တော့ဆိုကျွန်တော်တို့420လောက်420 435ကျက်လောက်ကျွန်တော်တို့ရောင်းပါတယ်အခုဆိုရင်ကျွန်တော်တို့400အောက်လောက်မှာကျွန်တော်ဆင်းရောင်းရအနေထားမှာဖြစ်ပါတယ်အဲ့တော့ဟိုဒါကလည်းကျွန်တော်တို့မရောင်းရင်အတူများနိုင်ငံရောင်းမဲ့အနေထားမှာရှိပါတယ်အဲ့တော့ကျွန်တော်တို့မရောင်းဘူးတူများနိုင်ငံရောင်းကျွန်တော်တို့ရဲ့ market share ကျွန်တော်ပျောက်သွားမယ်အဲ့တော့ပတ်ဝန်းကျင်နိုင်ငံတွေရှင်ရောင်းတဲ့ဈေးနှုန်းတစ်ခုကျွန်တော်ကလိုက်ထင်ရပါတယ်ပြည်ကြတဲ့2015ဆက်ချောက်ဗနာယီနှစ်ကပြည်ပကိုစံတန်ချိန်1.3%တင်ပို့နိုင်ခဲ့ပြီးလက်ရှိဗနာနှစ်မှာတော့ AP ကနေအော်တိုဘာလအထိကိုစံတန်ချိန်8သိန်းကျော်တင်ပို့ထားပြီးဖြစ်ပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ